မင်္ဂလာပါရှင်။ကချင်ပြည်နယ်ဖားကန့်မြို့နယ်အတွင်းဒီရက်ပိုင်းတွေမှာတိုက်ပွဲတွေဆက်တိုက်ဖြစ်ပွားနေခဲ့ပါတယ်။ကယားပြည်နယ်လွိုင်လင်းလေးမြို့အရှိဖတ်ချမ်းမှာကင်းဒီတပ်မတော် KA နဲ့စစ်ကောင်စီတပ်တို့အကြားတရက်ထဲမှာတိုက်ပွဲ၄ကြိမ်ဖြစ်ပွားခဲ့ပါတယ်။ကရင်အမျိုးသားကာကွယ်ရေးအဖွဲ့ KNDO စစ်ဦးစီးချုပ်ဗိုလ်မှူးချုပ်နေတာမြို့ကိုကရင်အမျိုးသားအစည်းအရုံး KNU ကတာဝန်ကရက်စမ်းမှုအပေါ်ဝေဖန်မှုတွေမြင့်တက်နေပါတယ်။ချင်းပြည်နယ်ဖားကန့်မြို့နယ်ထဲမှာဒီရက်ပိုင်းအတွင်းတိုက်ပွဲတွေဆက်တိုက်ဖြစ်ပွားနေပြီးစစ်ကောင်စီတပ်ရဲ့လက်နက်ကြီးပစ်ခတ်မှုတွေကြောင့်ဒေသခံပြည်သူတွေထိခိုက်ဒဏ်ရာရရှိတာတွေလည်းဖြစ်ပွားနေပါတယ်။ဇွန်လ15ရက်နေ့ကဖားကန့်မြို့နယ်ခုံဆိုင်စွကျေးရွာနဲ့တံတားညီနောင်နားမှာတိုက်ပွဲတွေဖြစ်ပွားခဲ့တာကြောင့်လက်နက်ကြီးကြီးစားထိမှန်တဲ့လူ9ယောက်ထပ်မံရှိခဲ့ပြီးအသက်9နှစ်အရွယ်အမျိုးသမီးငယ်တစ်ယောက်လည်းဒဏ်ရာရရှိထားတယ်လို့ဒေသခံတစ်ယောက်ကပြောပါတယ်။စစ်ကောင်စီတပ်နဲ့ကချင်လွတ်လပ်ရေးတပ်မတော် KNA တပ်မဟာကိုလက်အောက်ခံတပ်ရင်း44တို့အကြားဖြစ်ပွားနေတဲ့တိုက်ပွဲကြောင့်ကျေးရွာပေါင်း300လောက်ကဒေသခံပြည်သူ200နီးပါးဟာစစ်ပေးသိမ်းရှောင်နေကြရပါတယ်။ကယားပြည်နယ်လွိုင်လင်းလေးမြို့အရှိဖတ်ချမ်းမှာ KNA တပ်မတော် KA နဲ့စစ်ကောင်စီတပ်တို့အကြားတရက်ထဲမှာတိုက်ပွဲ၄ကြိမ်ဖြစ်ပွားခဲ့တယ်လို့နေရက်စတိုင်းတိုက်ပွဲဖြစ်ပွားခဲ့ပါတယ်။ဇွန်လ12ရက်နေ့ကတိုက်ပွဲ၄ကြိမ်ဖြစ်ပွားခဲ့ပြီးမနက်၈နာရီလောက်မှာစစ်ကောင်စီတပ်933ညနဲ့ပြည်သူ့စစ်ပူးပေါင်းအဖွဲ့တွေနဲ့ KNI တပ်မတော်တို့အကြားတကြိမ်နေ့လယ်ပိုင်းမှာတော့စစ်ကောင်စီရဲ့တပ်မ66နဲ့ကိုနားရွာတောင်ဖက်မှာတကြိမ်ဖြစ်ပွားခဲ့ပါတယ်။အဲ့ဒီအပြင်အဲ့ဒီညနေ၄နာရီကျော်မှာတကြိမ်6နာရီကျော်မှာတကြိမ်ဒေါတာဟေးရွာအရှိတ်ဖက်ချမ်းမှာဆက်လက်ဖြစ်ပွားခဲ့တယ်လို့ဒေသခံတွေကပြောပါတယ်။နောက်တနေ့ဇွန်လ13ရက်နေ့မှာလဲတနေကုန်နီးပါးပိုက်ပွဲဖြစ်ပွားခဲ့ပြီးကီနီတက်မတော်အမတ်3တက်ရင်လှုပ်ရှားနေမြေထဲကိုစစ်ကောင်စီတပ်ကဝင်ရောက်လှုပ်ရှားလာတဲ့အတွက်နှစ်ဖက်ရင်ဆိုင်တိုက်ပွဲဖြစ်ပွားရတာဖြစ်ပါတယ်။တိုက်ပွဲမှာစစ်ကောင်စီတပ်ဖက်ကလက်နက်ကြီးတွေနဲ့ပစ်ခတ်ခဲ့တယ်လို့ KNI Information Center KNIC ကထုတ်ပြန်ထားပါတယ်။အဲ့တိုက်ပွဲတွေကြောင့်လွိုင်လင်းလေးအရှိဖတ်ချမ်းကဒေသခံပြည်သူ 8,000 ကျော်ဟာစစ်ဘေးလူရာကိုထွက်ပြေးသိမ်းရှောင်နေကြရပါတယ်။ဒီမော့ဆိုမြို့နယ်စံပြ6မိုင်ကျေးရွာမှာဆွေးမြူနေတဲ့လူတေအလောင်းတစ်စုတွေ့ရှိခဲ့ပါတယ်။လူတေအလောင်းကိုဇွန်လ17ရက်နေ့မှာတွေ့ရှိခဲ့ပြီးနောက်မိရှုတကြိုပေးခဲ့တယ်လို့သိရပါတယ်။စံပြ6မိုင်ကျေးရွာအမတ်3မြင်းဆောင29မှာစစ်ကောင်စီတပ်ကတပ်ဆွဲထားပြီးဘေးချင်းကပ်အိမ်မှာအပုံနဲ့ရရှိတာကြောင့်တိုင်းရင်းသားလက်နက်ကန်အဖွဲ့တွေဖြစ်တဲ့ KNB လူမျိုးပေါင်းစုံပြည်သူလူမျိုးရေးတပ်ဦးကယန်းပီတစ်ပါတီကယောငိမ့်ချင်းရေးတပ်ဖွဲ့တွေကဝင်ရောက်စစ်ဆေးကြည့်ရာနေအိမ်အနောက်ဘက်ရှိအိမ်သာကလျက်ကျင်းသားမှာဆွေးမြေ့နေတဲ့လူတွေအလောင်းတွေ့ရှိခဲ့တာဖြစ်ပါတယ်။ဒီမော့ဆိုမြို့နယ်စံပြ6မိုင်ကျေးရွာမှာစစ်ကောင်စီကတပ်ဆွဲထားတာ2လလောက်ရှိပြီလို့သိရပါဗျ။ကီနီပြည်နယ်မှာမေလ23ရက်နေ့ကစပြီးပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေနဲ့အကြမ်းဖက်စစ်ကောင်စီတပ်တို့တိုက်ပွဲပြင်းထန်စွာဖြစ်ပွားခဲ့ပါဗျ။တိုးတက်တော့ကီနီပြည်သူ့အင်အားစုရဲ့မှတ်တမ်းအရတေဆုံးသူ82ယောက်ရှိတယ်လို့ဇွန်လ12ရက်နေ့မှာထုတ်ပြန်ထားတဲ့မှတ်တမ်းအရသိရပြီးစစ်ဘေးရှောင်ဦးရေတသိန်းကျော်ရှိလာခဲ့ပါဗျ။တိုက်ဆုံမှုတွေထဲမှာဘေတူဘေဝါဖြစ်လဲဆိုတာကိုမသိရှိနိုင်တော့တဲ့အလောင်းတွေလည်းအမြောက်များရှိတယ်လို့သိရပါတယ်။ဒီသတင်းကိုကန္နယဝတီတိုင်းသတင်းဌာနကပေးပို့ထားတာဖြစ်ပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းကုတ်ခိုင်မြို့မြို့မဆေးကဆေးဆိုင်ခန်းပေါင်း30ကျော်မီးလောင်ခဲ့တယ်လို့ဒေတာခန့်တွေကပြောပါတယ်။မီးလောင်သွားတဲ့ဆေးဆိုင်တွေထဲမှာတိုင်းရင်ဆေးဆိုင်၊စံဆိုင်၊လျှက်စပစ္စည်းအထည်ဆိုင်တွေနဲ့ခောက်ဆွဲဆိုင်တွေပါဝင်တယ်လို့ဒေတာခန့်တယောက်ကအတည်ပြုပြောပါတယ်။အထက်ဆိုင်တဆိုင်လုံးမီးလောင်ကျွမ်းတွားခဲ့ရတဲ့ဆိုင်ပန်ရှင်တယောက်ကသူ့အနေနဲ့စက်သိန်း40ခန့်ဆုံးရှုံးတွားရတယ်လို့ပြောပါတယ်။မီးလောင်မှုဖြစ်ပွားခဲ့ရတဲ့အကြောင်းရင်းကိုအခုချိန်ထိမသိရသေးသလိုဆုံးရှုံးမှုတန်ဖိုးစုစုပေါင်းကိုလည်းမသိရသေးဘူးလို့ဆိုပါတယ်။ဇွန်လ16ရက်နေ့ညတကောင် 12:40 မိနစ်အချိန်ခန့်ကနေမီးစတင်လောင်ကျွမ်းခဲ့တာပါ။မြို့နယ်မီးတက်ရုံဝန်ထမ်းတွေနဲ့ဒေသခံပြည်သူတွေကဝိုင်းဝန်းမီးငြိမ်တက်ခဲ့တဲ့အတွက်မနက်တနာရီခွဲအချိန်လောက်မှာမီးငြိမ်တက်နိုင်ခဲ့တယ်လို့သိရပါတယ်။ကုတ်ခိုင်မြို့မှဈေးထဲမှာဈေးဆိုင်ခန်းပေါင်း1000ကျော်ရှိတဲ့အထက်ကဇွန်လ16ရက်နေ့မနက်ပိုင်းကမီးလောင်မှုကြောင့်ဆိုင်ခန်းပေါင်း30လောက်မီးလောင်တွားခဲ့တာဖြစ်ပါတယ်။အခုမီးလောင်မှုဟာကုတ်ခိုင်မြို့မှဈေးရဲ့ပထမဆုံးအကြိမ်မီးလောင်မှုဖြစ်တယ်လို့ဈေးဆိုင်ပိုင်ရှင်တွေကပြောပါတယ်။
ကိုဗစ်စကိုကပ်ရောဂါကြောင့်တိုင်းဒေသကြီးတွေလိုပဲပြည်နယ်တွေမှာလည်းတည်ဆုံမှုတွေမြင့်တက်နေပြီးကုသရေးနဲ့ကာကွယ်ရေးအပိုင်းကိုကုထုကိုထစနစ်နဲ့လှုပ်ဆောင်နေကြရတဲ့အတွက်အဖက်ဖက်ကအကူအညီတွေလိုအပ်နေတယ်လို့လူမှုကူညီရေးအတင်းတွေနဲ့ပီတူတွေကပြောပါဗျာ။ရောဂါဖြစ်ပွားမှုတွေကြောင့်အသက်တိတ်ဆုံးသူဥယေပုံမများပြားလာတဲ့အပြင်အောက်ဆီဂျင်လိုအပ်မှုတွေကလည်းမြင့်တက်နေတယ်လို့ကချင်ပြည်နယ်ဖားကတ်မြို့ကသင်္ခါလူမှုကူညီရေးအတင်းရဲ့တာဝန်ရှိသူတဦးကပြောပါရယ်ရောဂါဖြစ်ပွားသူတွေကိုဆေးရုံကိုပို့ဆောင်ပေးရတယ်လို့တိတ်ဆုံးသူတွေကိုတကြုံဖို့ဆေးရုံကဖုန်းဆက်အကြောင်းကြားလိုက်ရင်လည်းတခြားဌာနဆိုင်ရာတွေရဲ့အကူအညီမပါဘဲပရဟိတအတင်းကကိုယ်တိုင်ကိုထူကိုထပြုလုပ်ပြီးကိုဗစ်ရောဂါကြောင့်တိတ်ဆုံးသူတွေကိုတွားရောက်တကြုံပေးရတယ်လို့ပြောကြပါတယ်ဒီလိုမျိုးဖြည့်ရှင်းနေကြရတဲ့အပြင်ပိုးသက်ဆေးဖျန်းတာတွေကိုလည်းပရဟိတအတင်းတွေကကုန်ကျစရိတ်ကအစတာဝန်ယူပြီးဖျန်းပေးနေရတာကြောင့်ငွေကြေးကအစကိုဗစ်နဲ့သက်ဆိုင်တဲ့အကာအကွယ်ပစ္စည်းတွေလည်းလိုအပ်နေတယ်လို့သင်္ခါလူမှုကူညီရေးအတင်းရဲ့တာဝန်ရှိသူတဦးကဆိုပါတယ်ကချင်ပြည်နယ်နီးတူရှမ်းပြည်နယ်မြောက်ပိုင်းမှာလည်းကိုဗစ်လူနာနေတိုင်းနေပါရှိနေပြီးအသက်သေဆုံးသူတွေများနေတယ်လို့ဒေသအတွင်းပရဟိတအဖွဲ့တွေကပဲအားကိုးနေရတယ်လို့လာရှိုးမျိုးကဒေသခံအမျိုးသမီးတစ်ယောက်ကပြောပါတယ်ပြည်နယ်တွေလိုပဲစကိုင်းတိုင်းဒေသကြီးကလေးမြို့မှာလည်းကိုဗစ် -19 အသေပြုလူနာတွေအနေနဲ့ပရဟိတအတင်းတွေကိုအားကိုးနေရပြီးအသေပြုလူနာတွေရှိတဲ့အိမ်တွေကကိုရိုင်းအိမ်ကိုလှော့တောင်းချတာအပြင်ထွက်လာတွေကိုမလုပ်ကြဘဲအိမ်မှနေကြရတယ်လို့ကလေးမြို့ခံတွေနဲ့ပရဟိတအတင်းတာဝန်ရှိသူတွေကပြောပါတယ်လက်ရှိနိုင်ငံတော်ကကိုဗစ်အသေးပြုလူနာနဲ့တိတ်ဆုံးသူဦးရေတိတိတတမြင့်တက်နေပြီးဇွန်လ15ရက်နေ့တရက်တည်းမှာနိုင်ငံအနှံ့ကိုဗစ် -19 တက်ခွဲလူနာ 11,044 ယောက်ကိုစစ်ဆေးခဲ့ရာအသေးပြုလူနာအသစ် 4,188 ယောက်တိုးလာတယ်လို့စစ်ကောင်စီရဲ့ကျန်းမာရေးဝန်ကြီးဌာနကထုတ်ပြန်ထားပါတယ်မြပြည်မှာတော့အဲ့ဒီထုတ်ပြန်ချက်ထက်များနိုင်တယ်လို့ပရဟိတအသင်းတာဝန်ရှိသူတွေကဆိုကြပါတယ်ကယံမြို့ရကကွယ်ရဲ့ဖွာ KNDO စစ်ဦးစီးချုပ်ဗိုလ်မှူးချုပ်စိုးနေသားများနဲ့တခြားသက်မှုတရားကိုတာဝန်ကနေရယူရက်ဆိုင်ဖို့ညွန်ကြားစာတစ်စောင်ထွက်ပေါ်လာပြီးတဲ့နောက်ကရင်ပြည်သူတွေအကြားမှာဝေဖန်မှုအမျိုးမျိုးထွက်ပေါ်လာတာကိုတွေ့ရပါတယ်။ဒီအရေးယူမှုနဲ့ပတ်သက်လို့ KNU တာဝန်ရှိသူတွေနဲ့ဗိုလ်မှူးချုပ်စိုးနေသားများတို့ကလည်းသူတို့ရဲ့အမြင်တွေကိုပြောဆိုထားပါတယ်။ကရင်ပြည်နယ်ဝါလီဒေတာဖြစ်စဉ်နဲ့ပတ်သက်ပြီးလူမှုကွန်ရက်စာမျက်နှာနဲ့သတင်းမီဒီယာတွေမှာအမျိုးမျိုးဖော်ပြလာတဲ့အပေါ်အပြစ်မှန်ကိုသိရှိဖို့ KNU ပဟိုအနေနဲ့စုံစမ်းစစ်ဆေးမှုပြုလုပ်သွားဖို့ထုတ်ပြန်ပြီးတဲ့နောက်ပိုင်းအခုလိုနောက်ဆက်တွဲလှုပ်ဆောင်မှုတွေလှုပ်ဆောင်တာဖြစ်တယ်လို့ကရင်အမျိုးသားအစည်းအရုံး KNU ပဟိုတာဝန်ရှိသူတွေကဆိုပါတယ်ဒီတကပတ်ကတကပတ်အတပါဖလာတော်ဒီအခုဖြစ်စဉ်မှာနှစ်ဖက်လုံးကထွက်ပေါ်လာတဲ့အချက်လက်တွေအရကကျွန်တော်တို့အတိအကျမသိရဘူးဒါကိုကျွန်တော်တို့ကစုံစမ်းစစ်ဆေးဖို့လိုမယ်။အဲဒါကြောင့်စုံစမ်းစစ်ဆေးအလို့အဖွဲ့တစ်ခုကိုကျွန်တော်တို့ဖွဲ့စည်းပြီးတော့အခြေအနေမျိုးကိုကွင်းစည်းစုံစမ်းမှုလုပ်ဖို့အတွက်ဖြစ်တယ်။အခုလို့စုံစမ်းစစ်ဆေးမှုလုပ်နေတဲ့အချိန်မှာကာကွယ်ရေးအဖွဲ့စေဦးစီးချုပ်ရာဒုကနေသူ့ကိုယာယီရက်ဆိုင်တာဖြစ်တယ်။အဲဒါပြီးရင်ထွက်ပေါ်လာတဲ့ရလက်တွေအပေါ်မှာစီဆုံးပြတ်ပိုင်ခွင့်ရှိသူတွေစီတင်ပြပြီးတော့စီရင်မှုတွေနောက်တစ်ဆင့်လှုပ်ဆောင်သွားမှာဖြစ်ပါတယ်။စုံလိုက်လာရှိရနေကပေးပို့ခဲ့တဲ့ KNU ကာကွယ်ရေးဌာနရဲ့တာဝန်ရယူရက်ဆိုင်ကြောင်းညွန်ကြားစာအပေါ်လက်မခံဘူးလို့ KNDO စစ်ဦးစီးချုပ်ပုံမှုချုပ်စောနေသားများဖက်ကစုံလိုက်လာ17ရက်နေ့မှာတဘောရာထုတ်ပြန်ချက်ကြေညာခဲ့တယ်လို့လူမှုကွန်ရက်စာမျက်နှာမှာလည်းပြန်လည်ပြောဆိုထားတာတွေတွေ့ရပါတယ်။ချက်တော့ခဲ့ခဲ့ဤနေဘဟိုဝဲတာလေဒီအချိန်ကကျွန်တော်တို့စစ်မြေပြင်မှာရှိနေတုံဖြစ်ပါတယ်ကျွန်တော်တို့တာဝန်ကရက်ဆိုင်ရင်ကျွန်တော်တို့ကရန်သူတွေကိုရှင်းလင်းဖို့ရန်သူတွေကိုတိုက်ထုတ်ဖို့လုံနိုင်တော့မှာမဟုတ်ဘူးကျွန်တော်တို့မြင်တာကဒါရန်သူတွေအားလုံးလှုပ်လှုပ်ပေးလို့ဖြစ်တဲ့အတွက်အဲ့ဒီထုတ်ပြန်ထားတဲ့ညွှန်ကြားစာကိုကျွန်တော်တို့လက်ခံလို့မရပါဘူးအခုကောင်းဆောင်တွေလှုပ်ဆောင်ချက်ဟာရန်သူတွေရဲ့ဖိအားပေးလောင်မှုကြောင့်ဖြစ်တယ်လို့ဗိုလ်မှူးချုပ်နေတာမြတ်ကပြောဆိုထားပေမဲ့ဒါဟာအဖွဲ့အစည်းရဲ့စီးမင်းစည်းကမ်းအရာလှုပ်ဆောင်တာဖြစ်တယ်လို့ KNU ပဟိုတာဝန်ရှိသူဖက်ကပြန်လည်ဖြေရှင်းထားပါတယ်တဂရုပုနေလေပဂစီထူတာလပတာကျွန်တော်တို့အဖွဲ့အစည်းကကိုယ့်ရဲ့စီမင်းစည်းကမ်းနဲ့ယက်တည်တဲ့အဖွဲ့အစည်းဖြစ်တယ်ကိုတက်မတော်အနေနဲ့ရန်သူကိုစစ်ပွဲမှာဖမ်းမိသည်ဖြစ်စေလက်နဲ့ချတဲ့ရန်သူတွေကိုဖြစ်စေဘယ်လိုပဲပုံကန်တွဲရမလဲဆိုတာစီမင်းစည်းကမ်းတွေအားလုံးရှိတယ်ကိုယ့်အဖွဲ့အစည်းအနေနဲ့ကိုယ့်ရဲ့စီမင်းစည်းကမ်းအတိုင်းစုပ်ကင်ထားဖို့လိုတယ်
Chinaro Persia Gothica Dre, Chinaro Loya Dugane, Possan Dabu Lure. A cook is a ma, can you a nene, the ya ubri, sumo ye, a chicken gane, kind dread looks on drama, so ye, ye do nimia account a pony po lure lo, Lutu a chip you, that's a lo sha to riga, piovare. Did the thing or all, gain the thing up, people tar up to pare. Assisting or tissue up in it and be baby do well, should let me job position. Not a bad deal, Tama. Some not tissue top or tight doing it, did the best single, you're now going to be passion.